ချင်းနိုင်တော်လေးစင်စင်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့2023ခုနှစ်အတွင်းကမ္ဘာပေါ်ကအန္တရာယ်အရှိဆုံးမြို့များအကြောင်းကိုအပိုင်းတဲ့အနေနဲ့တင်ဆက်ပေးတော့မှာဖြစ်ပါတယ်ခေါ်ဆောင်ထုတ်လိုက်မှုတွေအကြမ်းဖက်မှုတွေဝိစေဝကိုင်းရဲ့အကြမ်းဖက်မှုတွေကြောင့်ခီတော်များနဲ့ဒေတာခံများတို့အန္တရာယ်ကြီးမားတဲ့မြို့များအများအပြားရှိနေပါတယ်အထူးသဖြင့်လက်တင်အမေရိကနိုင်ငံများရဲ့မြို့များကကမ္ဘာအန္တရာယ်အရှိဆုံးမြို့များဆင်းမှာထိတ်ဆုံးနေရာကနေရပ်တည်နေပြီးလမ်းများပေါ်မှာဒုစက်မှုများနဲ့အချမ်းဖောက်များမကြာခဏဖြစ်ပွားလေးရှိနေတာပဲဖြစ်ပါတယ်ဒါကြောင့်ပြည်သူ့လွှတ်ကြောင်းရေးနဲ့ပြည်မှုဆိုင်ရာတရားစီရင်ရေးအတွက်နိုင်ငံသားများကောင်စီကဖော်ပြထားတဲ့ကမ္ဘာပေါ်ကအန္တရာယ်အရှိဆုံးမြို့ဆယ်မြို့အကြောင်းကိုစူးစီးတင်ဆက်ပေးလိုတာပဲဖြစ်ပါတယ်နံပါတ်1တီဟွာနာမြို့မက္ကစီကိုလူရဲ့နှစ်တန်းကျော်နေထိုင်တဲ့မက္ကစီကိုနိုင်ငံရဲ့တီဟွာနာမြို့ကတော့ကမ္ဘာအန္တရာယ်အရှိဆုံးမြို့အဖြစ်တက်မှတ်ခံရပါတယ်အဲ့ဒီမြို့ကစင်နာလိုဝါနဲ့တီဟွာနာဝင်းစေဝါခိုင်မြကြောင်းအချမ်းဖောက်များဖြစ်ပွားလေးရှိပြီးလူတက်မှုနှုန်းရာပြန်ပြန်လူသသိန်းမှာလူ138ဦးတက်ဖြတ်ခံခဲ့ရပါတယ်ဒါပေမဲ့အဲ့ဒီမြို့မှာပြန်ပြန်တရက်ကိုလူ9ဦးခန့်တက်ဖြတ်ခံရလေးရှိပါတယ်နံပါတ်1အကာဘူကိုမြို့မက္ကစီကိုလူရေ9800နေပါနေထိုင်ပြီးဟောလိဝုဒ်ရုပ်ရှင်များထဲမှာပါဝင်နေရှိတဲ့အကာဘူကိုမြို့မှာလည်းတူတူဝမ်းနဲ့ Lost Locust လိုမျိုးလူဆိုးခံများကားတစ်ခုများနဲ့လူတက်သမားများပြည်နယ်နေပြီးလူတက်မှုနှုံးရာပြားများလူတသိမ့်မှာလူ113ဦးတက်ဖြတ်ခံခဲ့ရပါတယ်နံပါတ်2ဆူရက်ဗီတိုရီယာမက္ကစီကိုလူရဲ့၃နိုင်ငံနေပါနေထိုင်တဲ့မက္ကစီကိုရဲ့ဆူရက်ဗီတိုရီယာမြို့မှာလည်းပြည်မဲ့မွေးစေဝါခိုင်မြကြောင်းအကြမ်းဖက်မှုတွေကြောင့်လူတက်မှုနှုံးရာပြည်မဲ့လူတသိမ့်မှာ86တက်ဖြတ်ခံခဲ့ရပါတယ်နံပါတ်4ဆူရက်ဟာရတ်မက္ကစီကိုလူရဲ့တပ်တန်းခွဲကြောင့်နေထိုင်တဲ့ဆူရက်ဟာရတ်မြို့ကအမျိုးသမီးများအတွက်အန္တရာယ်ရှိဆုံးမြို့ဖြစ်ပြီးကားတစ်ခုများ၊ဓားမြတိုင်ဝင်များပေါ်ထွက်မှုများနဲ့အချမ်းဖတ်မှုတွေကြောင့်လူတက်မှုနှုန်းရပြန်ပြန်လူတသိမ့်မှာ86ဦးခန့်အသက်ပြတ်ခံခဲ့ရပါတယ်နံပါတ်5အီရော်ပေါ်ရိုမက္ကစီကိုလူရေ8သိန်းခွဲကျော်နေထိုင်တဲ့နောက်ထပ်မက္ကစီကိုနိုင်ငံရဲ့အီရော်ပေါ်ရိုမြို့မှာလဲဆန်နာရိုစာဒီလီမာဂိုင်းနဲ့ဂျာလစ်ကိုမျိုးဆက်သစ်များဂိုင်းတို့အပါအဝင်လူစုခိုင်းများကြောင့်အချမ်းဖတ်မှုတွေကြောင့်လူတက်မှုနှုန်းရပြန်များလူတသိမ့်မှာ83ဦးခန့်တက်ပြတ်ခံခဲ့ရတာပဲဖြစ်ပါတယ်အခုတင်ဆက်ပေးခဲ့တာကတော့2023ခုနှစ်အတွင်းကမ္ဘာပေါ်ကအန္တရာယ်ရှိဆုံးမြို့များအကြောင်းကိုအပိုင်းအသစ်အနေနဲ့တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်နောက်တစ်ပတ်မှာလည်းစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုဆက်လက်တင်ဆက်ပေးတော့မှာပဲဖြစ်ပါတယ်